ရိုနီဟွာစိုရီလီသမားရဲ့ကြီးမားဆုံးအသင်းကိုဆန်ရင်ကိုတင်နိုင်ခဲ့ပြီးနောက်မန်ယူနိုက်တက်ကိုလိုရီပြောခဲ့မန်ချက်စတာယူနိုက်တက်ကန်ဝင်ခရစ်စတီယာနိုရိုနီဂိုကကျွန်တော်တို့အနေနဲ့ဘယ်တော့မှရှော့ထွက်လို့ရမှာမဟုတ်တဲ့ကစားမတူဖြစ်ပါတယ်။ပေါ်တူဂီကန်ဝင်ကအသက်40နှစ်ကလာသည့်တိုင်မယမနာဂိုးတွေသွင်းပြနေစေဖြစ်ပါတယ်။ရိုနီဂိုကချန်ပီယံလိနဲ့နိုင်ငံကာလေးရေးစဉ်အသင်းတွေမှာဂိုးများပြားသွင်းထားသူဖြစ်ဆန်ရင်တင်ထားတာဖြစ်ပါတယ်။လက်ရှိမှာတော့သူကအလားတူဆန်ရင်တစ်ခုထပ်ပြီးတင်နိုင်ခဲ့ပြန်ပြီဖြစ်ပါတယ်။ပေါ်ရီတင်ကောင်းဆောင်ကမတူညီတဲ့နိုင်ငံလေးခုမှာဘောလုံးရသည့်တစ်ခုတွင်ထိတ်တန်းကိုသွင်းရှင်ဖြစ်ရည်နိုင်တဲ့ပထမဆုံးကစားမဖြစ်လာခဲ့ပါရီ။အဲ့မတန်းပေါ်ကွန်ပျူတာအနေနဲ့တင်ထားတဲ့ Instagram post မှာလေကျွန်တော်ကမတန်းနေနောက်ကိုမလိုက်ပါဘူး။မတန်းနေကကျွန်တော်ကိုလိုက်လာတာပါဆိုပြီးတော့ခက်တီတီပဲရေးထားတာဖြစ်ပါရီ။ရိုနယ်ဒိုကဒီယာလီမှာ NSR အသင်းအတွက် Sorry League မှာ35ကိုသွင်းနိုင်ခဲ့ပြီး34ကိုနဲ့ရခင်ကတင်ထားတဲ့ဒီယာလီကိုအများဆုံးဆန်ရှင်ကိုချိုးဖြတ်နိုင်ခဲ့တာဖြစ်ပါရီ။ရိုနယ်ဒိုကသူ့ရဲ့ Instagram ကနေလေနိုင်ငံလေးနိုင်ငံမှာပထမဆုံးထိတ်တန်းကိုသွင်းရှင်ဖြစ်သမိုင်းတင်နိုင်ခဲ့တာကိုယူပါရီအသင်းအားလုံးအသင်းပေါ်ရင်းနဲ့ဒီကိစ္စတခြားကွန်ကြီးပေးခဲ့ကြသူတွေအားလုံးကိုအထူးကျေးဇူးတင်ပါတယ်ဆိုပြီးတော့ရေးသားခဲ့ပါရီဒါ့အပြင် Manchester United, Real Madrid, Juventus နဲ့ NSL တို့ကိုကျေးဇူးတင်ကြောင်းလည်းဖော်ပြထားသေးတာတွေ့ရပါရီရိုနယ်ဒိုကနိုင်ငံနဲ့ကလပ်အသင်းအတွက်693ကိုသွင်းထားပြီးဂိုးကိုရပြေးဖို့အနီးကပ်လာပြီဖြစ်ပါရီအရင်ကြီးများအလုံးမဲ့ခင်ဗျားတို့အနေနဲ့ရိုနယ်ဒိုကိုတစ်ထောင်မသွင်းဘူးဆိုပြီးတော့လောင်းဝင်မှာမဟုတ်ပါဘူးရိုနယ်ဒိုကမန်ယူနိုက်တက်အတွက် 145 ကိုသွင်းယူထားပြီးအတင်းသမိုင်းတစ်လျှောက်ထိတ်တန်းကိုသွင်းရှင်စင်းရဲ့နံပါတ်14နေရာမှာရပ်တည်နေပါရီလူကစားမတစ်လျှောက် Old Trafford မှာဒီထက်ကြာမှကစားခဲ့တာကကြီးကြီးမားမားနောင်တရစရာတစ်ခုဖြစ်နေနိုင်ပါရီရိုနယ်ဒိုကယူနိုက်တက်ကစားမဘွားရဲ့အကောင်းဆုံးရာသီမှာ42ကိုသွင်းခဲ့ပြီး Real Madrid နဲ့အကောင်းဆုံးရာသီမှာတော့62ကိုသွင်းခဲ့တာဖြစ်ပါရီဒီရာသီမှာ NSL အသင်းမှာတော့ကြံပွဲစုံ44ပွဲကစားထားရမှာ44ကိုသွင်းယူထားတာဖြစ်ပါရီ